Okay ကောင်းပါပြီဒီဗီဒီယိုအကြောင်းသားများသိချာကြည့်ပါမယ် business combination ကဘာပေါ်မှာစီးပွားရေးလုပ်ငန်းတွေဘယ်လိုမျိုးပေါင်းဆက်လုပ်ကိုင်နေကြသလဲမင်းတို့ကဘာအမြင်ကိုလည်းသိရမယ်လေပြီးတော့ဆရာပြောပြမယ်နံပါတ်1ပေါင်းနေသည်မာဂျာလုပ်မယ်မာဂျာဂျဲဘွီအမျိုးမျိုးရှိတယ်သူကုမ္ပဏီနှစ်ခုက single entity တဲ့ဆိုတဲ့ဘောတရားဒီတစ်ခုတည်းကိုပေါင်းတာပေါင်းဆိုတော့ market share တက်အောင်လို့ပြီးရင်ပြိုင်ဆိုင်မှုလျော့သွားအောင်လို့ဟုတ်ပြီနော်ကဘာပေါ်မှာရှိတဲ့တယောက်နဲ့တယောက်ပြိုင်နေကြတယ်မလားတယောက်နဲ့တယောက်ဖုန်းကုမ္ပဏီတွေဆိုရင်သိတာတယ်ဖုန်းကုမ္ပဏီတယောက်နဲ့တယောက်ပြိုင်နေကြတယ်ဒါပေမဲ့မပြိုင်တော့ဘူးမာဂျာပေါင်းလိုက်ကြတယ် single entity တစ်ခုတည်းကိုပဲပေါင်းပြီးတော့နင်းကင်မရာငါ့ကိုပေးနင်းရဲ့ screen ကိုငါ့ကိုပေးဆိုပြီးပေါင်းလိုက်ကြတာမာဂျာပြီးရင် acquisition ဆိုတာဝယ်ယူတာကုမ္ပဏီတစ်ခုကတခြားကုမ္ပဏီတစ်ခုကိုဝယ်ယူတာဆင်အဲ့ဒါကြောင့်ဘယ်လိုဝယ်လဲဒီလိုဝယ်တယ် share ဝယ်တာဟိုမှာနိုင်ငံခြားကုမ္ပဏီတစ်ခုကဟိုမှာမြန်မာနိုင်ငံရဲ့ကုမ္ပဏီ MPT ကုမ္ပဏီကိုနိုင်ငံခြား KTDI ဆိုတဲ့တို့ဂျပန်ကလုပ်ငန်းစုကနေပြီးတော့မှ share လာဝယ်တာအဲ့လိုမျိုးဝယ်တာနော်အဲ့ဒါ acquisition ဝယ်ယူပြီးတော့လည်းပေါင်းဆက်လုပ်ကင်ကြတယ် for example 1KK ဆိုရင်ဝယ်ထားတာဟုတ်ပြီနော် 1KK ဆိုရင်သူတို့ group ကပိုင်းတာမဟုတ်ဘူးဒါပေမဲ့ take over လွှဲပြောင်းရယူတာလွှဲပြီးတော့ရယူတာလွှဲပြောင်းရယူရဲဆိုတာကတဲ့ company တစ်ခုရဲ့တစ်ခုဟောဒါရင်းနှီးမှုအရာတွေဒီ friendship အရာတွေသူတို့ဒီတယောက်နဲ့တယောက်လွှဲပြောင်းပြီးတော့ရယူလာတာ main company ကိုငါကိုလွှဲပြောင်းယူလိုက်မယ်ပြီးလို့ရှိရင်ဘယ်လိုမျိုး project တွေဘယ်လိုမျိုးတွေလုပ်မယ်မင်းတို့ရဲ့ system တွေကိုငါတို့ကပြန်သုံးမယ်ဒါမျိုးလုပ်ကြတာနော်အဲ့ဆိုတော့ရှင်းမယ်နော်ဒီတော့ business combination ပေါင်းနေ3နည်းရှိပါတယ်စီးပွားရေးလုပ်ငန်းတွေဒီ merger ရပေါင်းပါတယ် acquisition ရပေါင်းပါတယ်နောက်ကျလို့ရှိရင် take over ရပေါင်းပါတယ်